ယ်ပြီးတော့အနစ်20ကျော်စကိုင်းတိုင်းအထက်ပိုင်းခန်းနီမြို့ရဲ့လာဝဲကြီးရွာအနီးကျောက်ထဲကပြုတ်ကျပြီးဆုံးသွားတဲ့ကျောက်တထေးကြီးဦးတောင်းစိန်ဆိုတာကျွန်တော်အဖေပါမောင်ဆိုးမကြီးမေကျွန်တော်တို့မောင်နှမ3ယောက်ကိုရင်ဝယ်ပိုက်ကတပင်လဲလို့တပင်မထူခဲ့တဲ့မေရဲ့မြစ်တာကြည်စန်းဆင်ကျဲလိုက်တာပန်ဝင်းကျဲအတက်တခုမှကျင်လေခိုင်းမှာစီးပွားရေးမလုံတတ်တဲ့မေအခုလို့စီးတယ်ပြန်မရတဲ့မေပြန်လို့တွေအနိုင်မကျင့်ကြပါနဲ့ဗျာကျွန်တော်သာအသက်ကြီးခဲ့ရင်ဘောပြတ်တော့အမနဲ့ရောက်ဆန်ဟင်းပညာရေးမှာအလုံးဝင်လုပ်တယ်အမေတနိုင်ပင်းမော်မှာထမင်းချက်ဖို့အထုပ်ပြင်တော့လဲငေးကြည့်ပြီးတော့မျက်ရည်ပါပြုတ်ကျခဲ့တဲ့အခြေခံပညာလောင်းနဲ့ဘာမှလုံးမရခဲ့အောင်မြင်မမအောင်မြင်မမတွေ့ပါဘာမှတွေ့ခဲ့ဘူးစိတ်တက်မကြလို့ဟောနောက်တစ်ချိန်မှပြန်လဲကဟာမှမအံချိန်ပြီးပြုံးထားခဲ့တာအနုပညာတွေတွေမကောင်းဘူးဒီလိုဝက်လောက်တိမ်ကျုံမပြောနဲ့ဒီဘဝဒီစင်ရဲ့တွင်ကလုတ်ဖို့ရာဒီတခြင်းလေးတွေတာကောင်းရုံးနဲ့တမင်းစားစောက်တွေကိုချင်းနဲ့ထည့်ပြီးငါ့ဘုတ်တနေကုန်သွားလာရတာနဲ့ညနေကျရင်900ရပါတယ်အဲ့နောက်ဘဝကိုအပြောင်းလဲလေးငါဖြစ်ချင်လို့ကြော်အရက်ဆိုင်မှာစပွဲထိုးတော့ရတဲ့လစာတထောင်ခွဲလေးပါလူတွေမူကြီးပြောတဲ့ချို့စကားလေးမှာအမှန်တရားလေးတွေပါတယ်အတွေ့အကြုံတွေကိုယူဖို့ကံတရားပေးနေတာပဲအဲ့နောက်သူတို့အဆက်အသွယ်နဲ့ပဲတင်းမော်စီပေါ်မှာရေပက်ကြိုးချီပြီးတော့ထမင်းချက်ဖို့စံသွားစေနေပါတယ်နစ်လေကောင်ကကြောက်ပြီးစုပ်ယူသွားပြီးချတယ်နိုင်ငံတော်ကတိဆောက်နေတဲ့အောက်ဘက်ခုတ်ကူတသားကြီးနာပင်မန်းလိုက်တာဗျာပြန်စင်စားအတိုင်းတကောင်းလုံးရှုပ်ကုန်ပြီးအထက်ဆုံးထီးကျန်းကတာမောင်ကုန်းအုပ်ဆုံးထီးအဆုံးဆံမှာကျင်လည်ပြီးတော့ညာတိုင်းမျက်ရည်လဲကြတယ်မိသားစုနဲ့အဆက်အသွယ်လည်းမရခဲ့အဆက်အသွယ်လည်းရတဲ့အဖေရဲ့ရွှေဘိုမလဲဘက်ကမျိုးရည်စီကောင်းလေးငုံပြီးမျက်နှငယ်နဲ့ရောက်ခဲ့သူတို့ရွှေမျောတွေမှာအလုံးဝင်လုံးတဲမကြပါဘူးပြန်မို့အထုပ်ပြင်ထုပ်တဲမန်းလေးရောက်တော့ကံကောင်းချင်းလေးကနေစရာမရှိတဲ့ကောင်ကိုလက်ခံခဲ့တာအနောက်ခင်မကန်တိုက်ထဲကမျိုးကန်ကြောင်လေးမှာစိုက်ကားတွေနင်းပြီးတော့ဈေးတွေဝဲခြားလူတွေငေးပေမဲ့မျက်ရည်တော့မကြဘူးဈေးကျွန်းနားမှာ VEC ကငယ်ချင်းတယောက်ကိုပြန်တွေ့တော့ပြုံးပြလိုက်တယ်ကျွန်တော်ရှက်မနေတော့ပါဘူးအောင်မြင်မမအောင်မြင်မမတွေ့ပါအမတ်ပေးခဲ့ဘူးစိတ်တမကြလို့ဟောနောက်တစ်ချိန်မှပြန်လဲကဟာမှငါအန်ချိန်ပြီးပြုံးထားခဲ့တာအနုပညာတွေတွေမကောင်းဘူးဒီလိုဝက်လုံးတိမ်ကျုံမပြောနဲ့ဒီဘဝဒီစင်ရဲ့တွင်ကလုပ်ဖို့ရာဒီတစ်ချင်းလေးဒီတာကောင်းရုံးနဲ့တမင်းစားအဖယ်နဲ့ကလက်လက်ကိုထားလို့အင်တာဗျူးမှာလွမ်းပိုင်ပြောတာလူတိုင်းအန်ဒါဂရောင်းကိုလာလို့ရတယ်လေစိုက်ကနေပတ်စံစုအင်တာနက်ဆိုင်ထိုင်ပြီးမန်းလေးမျိုးကချင်းလေးတွေလိုက်ပြီးတော့ရှာတော့ကြလာတယ် MRC ကကြောစင်နဲ့တွေ့ချင်းတွေစုံစမ်းတော့ဘယ်သူကမှမခေါ်ချင်းခဲ့ပြီဒါကစတူဒီယိုဒါကချင်းတီးတဲ့နေရာဒါကချင်းတီးတဲ့လူဘီဘီကလည်းတော့ကောင်းလိုက်တာတင်းကြတဲ့အမေအလုံးလုံးတဲ့မော်ရဲဘက်မှာစစ်တွေဖြစ်နေပြီငါစူးစမ်းမှရမယ်အဆောင်ပြောင်းပြီးညစ်နေဤငယ်ချင်းတယောက်ရဲ့ကျေးဇူးကြောင့်မျက်စိတ်ဘက်မှာစတူဒီယိုလေးတစ်ခုနဲ့ကပ်နေခွင့်ရတယ်ငါမှရက်နေလို့မရခဲ့ဘဝနာခဲလို့လားမသိအမြင်ကြီးညစ်တက်ခြင်းနဲ့ငါခံစားချက်တွေချာရင်စင်မီစင်တက်ဘဝတူတငယ်ချင်းတွေချီဖက် ice cold နဲ့တိုင်တိုင်ပင်ပင်ပန်းတိုင်းတစ်ခုကိုငါတို့အားလုံးချီတက်နိုင်ဖို့ခက်ခက်ခက်ခဲရုန်းကန်နေလို့တရက်လေးမှကိုအနာမရခဲ့ပေအားလုံးကူညီပြီးတော့စူးစမ်းထားတဲ့အားရတဲ့ခွေပြုံးကထုတ်တဲ့အဲ့ဒီတပင်ရွှေတိခွေမှာမန်းလေးမျိုးကစပြီးတနိုင်ငံလုံးလက်ခုပ်တန်းကိုကြားရတဲ့နေအောင်မြင်မမအောင်မြင်မမတွေ့ပါဘာမှပေးခဲ့ဘူးစိတ်တမကြောင်ဩနောက်တစ်ချိန်မှပြန်လဲငါဟာရာငါအန်ချိန်ပြီးပြုံးခဲ့ရတာအလူပြင်းညာလေးတွေမကောင်းဘူးဒီလိုဝက်လုံးတိမ်ကျုံပြောနေဒီဘဝဒီစင်ရဲ့တွင်ကလို့ဖို့ရာအခုကျွန်တော်အရန်ကိုပြောနေပါတယ်ကျွန်တော်အိမ်လေးတစ်လုံးကားပြီးအမေနဲ့တူတူမန်းလေးမှာပဲဆက်နေပါတယ်အမနှစ်ယောက်ကတော့အိမ်အောင်ကြတော့ပါပြီကျွန်တော်အခုကားလေးတစ်စီးဝယ်ဖို့ပတ်စံစုနေရယ်နောက်ပြီးပြောင်းစရာမလိုတဲ့အိမ်လေးတစ်လုံးဝယ်ဖို့ပတ်စံစုနေရယ်နောက်ပြီးတော့မရောက်ဖို့ရတဲ့နိုင်ငံတွေကျွန်တော်အဲ့အရာတွေအားလုံးတနည်းကျရင်လုံနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ဘယ်လောကနာကိုမှမကြောက်တော့ပါဘူးနောက်ဘယ်တိုက်ခိုက်မှုတွေမှမကြောက်တော့ပါဘူးခင်ဗျားတို့ဒီချင်းလေးကိုကြိုက်တီဖြစ်စေမကြိုက်တီဖြစ်စေခင်ဗျားတို့ပဝင်းကျင်တွေမှာရုံးကန်နေကြတဲ့အခြေခံလူရန်စားလေးတွေကိုဖွင့်ပြပြီးတော့ J-Fire လည်းသူတို့တွေကတယောက်ပါပဲလို့အားလုံးစူးစမ်းကြပါလို့ပြောပေးပါလားဗျာ